Alone service, there were some. Other Nado Ni Natongaya, Chaucer Ni Cosa the Great Tondonia, Shisan Nakuni Piadu Lavicho Tongye Natonga Setakuni Sanawari La Donze Ye Sunny Ni Shango Mu Pujoji Kam Yin Ye Do Eda Bida Suruga Pujoji Kam Yin Ye E Wayne Madea Tama Buza to the mother being Kana Nai Hoja Ado Shindari Bodra E Anubara Dama Vipatana A Pine Chow Deyadi the Nado Shindari Bodra Ha Uba Deda Sore Parabai Boama Shin Adazi Tanga Nibi This Aliba A Genu Yosure Kada Lady Wogu Nalea Kama Totavan Chitor Taga Adinya Yasro Yantain Tetalu Doradu Inya Ye Swain the Disura Lim Yan Nedu Didora Chachin Didor Alu Totavan Chitora Nedu Yainet A two chins yam do bene Sandy Ari de Yashi Vidator Sansura Tamari Lungame. I only who are good at it. Already good Yoshi don't in it. A sinny up your Tamari net. Tore a sinny. Every sinny I live. The coo read the coo. Shashi door. Check on the coo yard all night, honey. Daddy, I yell sheep, you don't know. No. And I don't know. Yes, I'm here yet to be now a gap sheep. Thought everyone should be there now. That's not all way on that air, come on. อะนะบ่วนยอดแต่ขาตะตะบันผิดไปมาวนน่ะผิดတော့ปรไบอะเต็งก็ณีไปတော့ตะมะณอะเต็งขันอยู่ไปยัสสวะพยาเยตะบี้ผิดขันอยู่ได้เอหิเบคุสอนะขันขันอยู่ไปတော့มะเกษิบาจินเตยาโกเสร็จเจียนวิปัตตนาละญ่อมโหเสร็จไปတော့จินญา အဲ့လိုကျင့်တဲ့အခါမှာတရားဓမ္မကိုအသေးစိတ်လေ့လာနေလို့15ရက်လောက်ထီအောင်ရဟန္တာဖြစ်ဖို့အတွက်အချိန်ယူပြီးတော့ကျင့်ရတယ်ဒါအသေးစိတ်လေ့ရင်လုပ်ရင်ကြံ့ကြရဲဆိုတာဒါသဘောဝပဲအသေးစိတ်လိုက်နေတယ် This is a lady Bokoa. Dua Tanet do do well. Erelu Sobia Lida Mohobene Susan Leila Mova, the Kuzi, Susan Leila. Eri the Kuzi, this is a Leila Rago, a Nubata Tinubia, a Nubata, a this is. ตัวอติญญาสรตะคู่ก็จ้องปิ๊บพี่တော့ผิดละလို့ရှင်เนี่ยจันนารีเลตูรุบาเวလို့ซ้อมแยกแจ่ฉะလို့ยาท่านนี่เอลุตูรุบาเวလို့ซ้อมแยกแจ่ฉะไล่လို့ยาနိုင်ในหาฤดูไม่ฉะเวเนี่ยตะคู่สิตะคู่สิอเทศิกก็ลีลาสันสิจิเลยเอลุเทศิกวิปัตตนาชุฤดูปอเนาะ
ဒါကြောင့်အနုဘရဓမ္မဝိပဿနာလို့ပထမဇံဝင်စားပြီးတဲ့နောက်မှာပထမဇံကထလိုက်တယ်ထတယ်ဆိုတော့ပထမဇံကနေပထမဇံဝင်စားတယ်ဆိုတာအာယုန်တစ်ခုနဲ့အလုံးလုံးတဲ့သဘောပဲဇံရဲ့အာယုန်ပေါ်မှာစိတ်ဆိုင်ပြီးတော့ အချင်းတော့ကြအောင်စိတ်ဆိုင်ပြီးနေထိုင်ပြီးတဲ့ကဆံကထတယ်ဆိုတာအဲ့ဒါရဆိုင်လိုက်တာအိယာကထတယ်ဆိုတာအဲ့ဒါသုံးမျိုးပဲဒါနော်အိပြောနေရာကနေအိယာကထလိုက်တယ်ခုကတော့ကမ္မထမ်းထိုင်ရာကထတယ်ဆိုပုံစံမျိုးထတာမျိုးတော့မဟုတ်ဘူးသူကတမာတိအာယုန်တစ်ခုနဲ့တဘာဝတရားကိုရှုမှတ်နေပြီး အဲ့ဒီအာယုန်နဲ့အဲ့ဒီစိတ်တွေကိုရပ်ဆိုင်းလိုက်ပြီးတဲ့အခါမှာအတွေ့အကြုံကိုပြန်ပြီးတော့ရှုမြင်တာကြတော့ဝိပဿနာပဲရောက်သွားတယ်။တဘာဝတရားတွေကိုပြန်ရှုတယ်။နော်။အိမ်မက်မက်ပြီးနိုးလာတဲ့အခါမှာအိမ်မက်ထဲမှာဘာတွေတွေ့တယ်ဆိုတာပြန်ပြီးတော့စဉ်းစားတယ်လို့ပဲ။ဇံဝင်စားနေတဲ့အချိန်မှာကုသနမှာဖြစ်ခဲ့တဲ့တရားတွေကိုအသေးစိတ် ဘာတွေဖြစ်တယ်ဆိုတာကိုပြန်ပြီးတော့ပိုင်းခြားသတ်မှတ်ပြီးတော့သိတာအနုပဒဝဝထိတာလို့အနုပဒဝိပဿနာဆိုအဲ့လိုအသေးစိတ်ကိုပြန်ကြည့်တာအဲ့တော့ပထမဇံဝင်စားပြီးပထမဇံကထပြီးပထမဇံထဲမှာပါတဲ့တရား16မျိုးကိုအသေးစိတ်ဝိပဿနာရှုဖို့ရှေ့ပိုင်းမှာဟောပြီးသားပြီ အခုနောက်ဆန်းတဆင့်ပြောင်းပြီးတော့ဝင်စားတာရသဗျာအဲ့ဒီကနေစပြီးတော့တခါခေါ်တယ်ဣဒ္ဓပုဏ္ဏစပရံဘိက္ခုဣတာရိပုတ္တောယဟန်တို့တဲ့ပရမဇန်ကထပြီးတော့ပရမဇန်ထဲမှာတွေ့ရတဲ့တရား16မျိုးကိုအသေးစိတ်ဝိပဿနာရှုပြီးတဲ့အခါမှာ နောက်တက္ကနေ့ပြောင်းပြီးတော့ဒုတိယဇံကိုဝင်စားလိုက်တယ်လို့ဆိုလို့ဒုတိယဇံကိုဝင်စားတယ်အဲ့ဒီဒုတိယဇံဝင်စားဖို့လေးကိုမြတ်စွာဘုရားကဒီမှာဟောတယ်ပုဏ္ဏစပရံဘိက္ခုယေတာရိပုတ္တောဝိတက်ကဝိစာရဏဟုပတမဒုတိယဇံဆိုတာအဆင့်တက်သွားတာအကြံပြပြောရမယ်ဆိုရင် ဇံတဆင့်ကနေတဆင့်တိုးမြင့်သွားတာဟာဇံအင်္ဂါလို့ခေါ်တဲ့ဝိတက်ကဝိစာရပိတိဒုက္ခဧကဂတာဒီငါးမျိုးကိုဇံအင်္ဂါလို့ခေါ်တယ်အာယုံမတင်ပြနေတာဝိတက်ကအာယုံနဲ့စိတ်ကွာမသောအောင်ထိန်းတာကဝိစာရအာယုံမမကျေနပ်နေတဲ့နေတာကပိတိကိုချမ်းသာစိတ်ချမ်းသာခံစားရတာကဒုက္ခ စိတ်တည်ငြိမ်နေတာကဧကဂတာအဲ့ဒီသဘာဝတရား၅ခုကိုပေါင်းပြီးတော့ဇံလို့ခေါ်ထားတာဒီသဘာဝတရား၅ခုဟာကုသနမှာတဏှီတဲ့တစားထောင်မဖြစ်ဘဲနဲ့အလုံးဟာသူ့လို့ကိုသူတဏှီတဲ့တပြေးတဲ့ အာယုန်တစ်ခုတည်းပေါ်မှာအလုပ်လုပ်ကြပြီဆိုရင်စိတ်ဟာတည်ငြိမ်ပြီးတော့ဇံဝင်စားနေတယ်လို့ခေါ်တာအဲ့ဒီထက်မဲ့ပထမဇံကိုအချိန်ချင်းဝင်စားကြည့်လိုက်တဲ့အခါမှာသမာဓိရဲ့အနှောက်အယှက်လို့ယူဆရတဲ့အရာပါတော့ဆိုဝိတက်နဲ့ဝိစာရ တို့အမြဲတမ်းအာယုံပေါ်မှာစိတ်ကိုတင်ပေးနေတာဆိုတော့တော့လှုပ်ရှားမှုတွေရှိနေတယ်။တမာတိဆိုတာတည်ငြိမ်တာ။အဲ့တော့အာယုံပေါ်ကိုစိတ်ကိုတင်းတင်ပေးနေတဲ့ဝိတက်။နောက်အာယုံနဲ့စိတ်နဲ့ကွာမသောအောင်ထိန်းနေတဲ့ဝိစာရ။တနည်းအားဖြင့်ပြောလိုက်မယ်ဆိုရင်တမာတိကိုတိုးမြင့်လိုက်တဲ့အခါ
အာယုံမို့တွန့်တင်ပေးစရာမလိုတော့ဘူးအာယုံနဲ့စိတ်ကွာမတော့ထိန်းစရာမလိုတော့ဘူးအော်တိုမက်တစ်ထိန်သွားနိုင်တဲ့အနေထားမျိုးရောက်သွားတဲ့အခါဝိတဝိစရာကိုဖယ်လိုက်တာဆိုလိုတာဝိတဝိစရာမပါဘဲနဲ့အာယုံပေါ်မှာယက်တည်နိုင်သွားပြီဖာနဲ့ဥပမာတူတော့ဆိုရင်ကလေးတွေပထမဆုံးကစပင်းစီးတဲ့အခါကျလက်နဲ့ကင်ပြီးတော့စီးကြတယ် နောက်ကြတော့ကျွမ်းလာတဲ့အခါကျတော့လက်လွတ်ပြီးစီးတယ်လို့ပဲကွ။နော်။အလုတ်တစ်ခုဟာကျွမ်းလာပြီဆိုလို့ရှိရင်အဲ့လက်နဲ့မကင်တော့ဘဲနဲ့ခြေထောက်နဲ့ပဲထိန်းသွားတာမျိုးလို့ပေါ့။သူကလေဝိတဝိစရာကနေအာယုံပေါ်မှာတင်ပြီးတော့အာယုံနဲ့ထိန်းပေးရတဲ့အနေထားမျိုးမလိုတော့ဘဲနဲ့သူကသူ့အာယုံပေါ်မှာယက်တိနိုင်တဲ့အနေထားမျိုးရသွားတာ။အဲ့ဒါကိုပဲစပေးရလို့ဆိုတော့ วิตกวิสารณะอุปัตตมะวิตเนี่ยวิสารณะนึกคู่เผ่ไปได้บ่ป่าတော့อูตรุก็จ่อไล่ไปตมะรีสวานเนี่ยตรุก็จ่อไปจ่อไปแล้วปฐมฌานนูก็เลยวิตวิสารณะไม่ป่าเว้ยเนี่ยตัวจ้วนฉิ่มหมู่สิทธิ์สวานอ่าแท่เม็ดลาได้ด้วยจ้ะวิตวิสารณะไม่ป่าเว้ยเนี่ยอายุหมอยောက်ตัวยောက်ตัวได้ขาจ้ะတော့ ဆိုင်ငါ၅ပါးတည်းကဒီနှစ်ခုကြော်လိုက်သူရှိပါအဲ့ဒါကိုပြောတာဝိတက်ကဝိสารဏစိတ်ကူးတွေးတော်ခြင်းနဲ့ကြံစည်ခြင်းတို့ကိုဥပဒမဖယ်ရှားပြစ်လိုက်ခြင်းကြောင့်သူတို့နှစ်ခုမပါတော့ဘူးဆိုအခြေအနေတစ်ခုဘာထူးခြားလာတော့ဆိုအစ္ဆတံတမ္ပတာရဏစိတ်ထဲမှာ ကိုယ့်ရဲ့ယင်ထဲမှာတရာစွမ်းအားကပို့ပြီးတော့ချီလာတယ်အဲ့တော့ဗာနဲ့ဥပမာတူတော့စေတရာဆိုတာပထမဇာနုံးကလည်းရှိတာပဲရှုပ်ကြည့်ချက်ဆိုရှိတယ်ဒါပေမဲ့ဝိတဝိสารဆိုတဲ့အာယုံမတွန့်တင်ပြီးတော့နေတဲ့အရာတွေကလှိုင်းခရက်ကလေးတွေလို့သူကလှုပ်ရှားမှုတွေတွေရှိတယ်နော်လှုပ်ခတ်မှုတွေတွေရှိတယ် အဲ့တော့ရေပဲဖြစ်စေလှုပ်ခတ်နေလို့ရှင်သူကကြည်တယ်လို့ပြောလို့မရတော့မငြိမ်နဲ့ရေပြင်းထဲမှာကိုမျက်နှာရိတ်ကိုပြီးပြီးသားသားမြင်ရမှာမဟုတ်ဘူးအဲ့တော့ဝိတဝိสารဖယ်လိုက်တဲ့အခါမှာစိတ်ဆွမ်းအားတွေကပို့ပြီးတော့ကြည်လင်တောက်ပြောင်လာတယ်ဒါဘာကြောင့်တောက်ပြောင်လာတာတော့ဆိုဝိတဝိสารကိုဖယ်လိုက်လို့ဝိတဝိสารဆိုတဲ့လိုင်းခရက်ကလေးတွေမရှိတော့မရှိတော့စိတ်က တအားငြိမ်သွားတဲ့အပေါ်မှာဖြစ်လာတဲ့သရာစွမ်းအားလေးတွေကအပေါ်တက်လာတယ်စိတ်ဟာတအားကြီးလာတယ်ပေါ့နော်ကြီးလင်းလာတယ်အဲ့ဒါကိုမြတ်စွာဘုရားအစ္ဆတံသမ္ပတာရဏကုသနာမှာစိတ်ကိုကြီးလင်းစေတဲ့သရာစွမ်းအားတွေမြင့်တက်လာတဲ့သရာစွမ်းအားလည်းကြီးလာတယ်နောက်တစ်ခုပို့ပြီးတော့ တုတ်တက်လာတာဘာလို့ဆိုစေတသောဧကောတိဘဝံစိတ်မှာလည်းပဲအကောင်းဆုံးဖြစ်တဲ့တမာတိဟာလည်းဖြစ်ပွားလာတယ်အရင်တော့ဝိတဝိสารလှုပ်ခတ်နေသည့်အတွက်ကြောင့်တနည်းအားဖြင့်နှောက်ရက်ကလေးတွေရှိတယ်တမာတိဆိုတာငြိမ်းတာ哦အဲ့တော့ဝိတဝိสารကရောက်ရက်ခတ်တာလေးပါသည့်အတွက်ကြောင့် သမารိကငြိမ်သက်တာမဖြစ်ဘူးအဲ့တော့ဝိတဝိสารမပါတော့ဘူးဆိုလို့ရှင်သမာရိကတအားငြိမ်သွားတယ်အဲ့ဒါဟုတ်ပဲဧကောတိဘဝံတကယ်ကောင်းမြတ်တဲ့တုတ်တဲ့မြင်မာလာတဲ့သမာရိကိုဖြစ်စေနိုင်တယ်အဲ့ဒီသမာရိပါဝင်လာတယ်ဆိုလိုတာကပထမဇန်တုန်းကလည်းတရားနဲ့သမာရိရှိတာပဲ သို့သောဒုတိယဇာမှာရှိတဲ့တရားနဲ့တမာရိကဝိတဝိสารဆိုတဲ့အနောက်ရှေ့ကင်းသွားတဲ့အကြောင်းပိုးချီပြီးတော့ပိုးတည်ငြိမ်လာတယ်တိလို့ပြောချင်တာဒုတိယဇာအစင်ကြတော့ပိုးပြီးတော့တီးတရားကပိုးပြီးတော့တီးချီတရားပိုးပြီးတော့ချီလင်းလာတယ်တမာရိကပိုးပြီးတော့တည်ငြိမ်လာတယ်အဲ့ဒီအခြေအနေနှစ်ခုတိုးတက်ဖြစ်ပေါ်လာတယ် အဲ့ဒီလိုတိုးတက်ဖြစ်ပေါ်လာတာဟာအဝိတက်ကအဝိสาร
วิเตวิสาระโหลงว่าแผ่ไล่เด้วิเตวิสาระโหลงว่าแผ่ไล่ลูกผิดปอละเด้ตมะดิอเชิงว่าก้าวละเด้อ๋ออเชิงว่าก้าวละတော့ตมะดิสันปิติทุกข์นิเตชินฉันตาฉันตาจินสุดะสิทธิ์อเฉินนี่นึกขึ้นหา သမာဓိကပေးတဲ့နှစ်သက်ခြင်းနဲ့ချမ်းသာခြင်းဆိုတဲ့စိတ်အခြေအနေတစ်ခုရရှိတယ်ပထမဇန်တော့ဝိဝေကစံပိတိဒုက္ခလို့ခေါ်တယ်နိဝရဏဆိုတဲ့အကုသိုလ်တွေနိဝရဏတရားတွေကင်းရှင်းသွားလို့ချမ်းသာတယ်ပိတိဖြစ်တာအခုကကြတော့မဟုတ်ဘူးသမာဓိကြောင့်ပိတိဖြစ်တာ သမာဓိကဝိတဝိစရာမရှိတဲ့နောက်ကြတော့ပို့ပြီးတော့အကောင်းလာတယ်အကောင်းလာလို့ကြတော့ဒီသမာဓိစွမ်းအားနဲ့ရလာတယ်ပိတိဒုက္ခအားလဲအတိုင်းအတာမှာဒီဂရီတစ်ခုပို့တက်လာတယ်အဲ့တော့ဒါဒုတိယဇန်ရဲ့အည်သွေးတွေကိုပြောပြတယ်နော်ရှင်သာရိပုတ္တရာဒုတိယဇန်ဝင်စရာလိုက်တဲ့အခါမှာဝိတဝိစရာကြော်လိုက်နိုင်သည့်အတွက်ကြောင့်တတိယပုတရားတွေကပို့ကောင်းလာတယ် နောက်သမာဓိတရားတွေကပို့ထက်လာတယ်ဝိတဝိစရာကင်းသည့်အတွက်ကြောင့်သမာဓိကပိတိဒုက္ခကိုဖြစ်ပေါ်စေလာတယ်အဲ့ဒီလိုပိတိဒုက္ခဧကဂတအဆိုတဲ့ဆံအင်းကသုံးမျိုးနဲ့ဖွဲ့စည်းထားတဲ့ဒုတိယဇန်လေးကိုသူ့ရင်ထဲမှာအပြည့်အဝတွေ့ရှိပြီးတော့အချိန်ပိုင်းတစ်ခုဇန်ဝင်စားတယ်လို့ပြော ပထမဇန်တော့ငါးမျိုးနဲ့စိတ်အခြေအနေငါးမျိုးဖြစ်တယ်ဒုတိယဇန်ကျတော့စိတ်အခြေအနေသုံးမျိုးတည်းနဲ့သွားတယ်ပီတိရယ်ဒုက္ခရယ်ဧကဂတအဲသုံးမျိုးနဲ့သွားတယ်အဲ့ဒီမှာထူးခြားလာတာကတရားပို့ပြီးတော့ကြီးလာတယ်တမာရိယပို့တည်ငြိမ်လာတယ်တိုးတက်လာတယ်ဒါထူးခြားချက်တည်းအဲ့လိုတိုးတက်လာခြင်းဟာဝိတဝိစရာကင်းသွားလို့ပဲဖြစ်တယ် ဒီကိလေသာကင်းလို့စင်ကြတာကဟိုကြည်တာကတမျိုးအခုကဝိတက်ဝိစရာရဲ့ရောက်ရက်ခတ်မှုမရှိတော့တာပို့ပြီးတော့စိတ်ထဲမှာတည်ငြိမ်မှုတွေဖြစ်လာတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာအဲ့လိုဒုတိယဇန်အဆင့်ကိုဝင်စားလိုက်တယ်ပထမဇန်နဲ့ပိုကောင်းတဲ့တမာရိဝိတက်ဝိစရာမပါဘဲနဲ့အာယုန်တစ်ခုပေါ်မှာယက်တည်နိုင်တဲ့စွမ်းဟိတတရှိတဲ့ ပြတိဒုက္ခဧကဂရတ္တသုံးမျိုးနဲ့ယတ္တိနေတဲ့ဒုတိယဇန်အဆင့်ကိုရောက်ရှိပြီးတော့နေထိုင်နေတဲ့ဒါပြတ်စွာဘုရားရှင်သာရိပုတ္တရာဒုတိယဇန်ဝင်စားဖို့နေရှုပ်စွာအရင်ပြောတယ်ပြောပြတဲ့အခါမှာဝင်စားပြီးတဲ့အခါမှာဝင်စားရာကထလိုက်ရင်အဲ့ဒီဒုတိယဇန်ဝင်စားနေတဲ့အချိန်မှာဘာစိတ်တွေဖြစ်တယ်ဆိုတာပြန်လာပြီးတော့သုံးသပ်လို့ရတယ်ဝင်စားနေတုံးတော့သုံးသပ်လို့မရဘူး ဝင်စားနေတဲ့အချိန်ကဇန်ရဲ့အာယုံကတစ်ခုဝိပဿနာအနေနဲ့ပြန်သုံးသပ်တာတော့ဇန်ထဲမှာရှိတဲ့တရားတွေကိုပြန်ကြည့်တာဖြစ်တည်တဲ့ကြောင့်နှစ်ခုကိုတစ်ပြိုင်တည်းလုပ်လို့မရဘူး။တော့ဇန်ကထားလိုက်တယ်။ထပြီးရင်ဇန်စိတ်ဖြစ်နေတဲ့အချိန်မှာဖြစ်ပေါ်နေတဲ့စိတ်အခြေအနေတွေကိုပြန်လည်သုံးသပ်တယ်ဆိုတာကိုမြတ်စွာဘုရားကဆက်ပြီးတော့မိန့်တယ်။ ยีสะทุติยีสะนี่ธรรมะเดทุติยะสังวินสานี่ได้เฉยมาเดผิดปอละแก่เดเตยาดิไอ้เท่มาทุชาผิดสินเนี่ยบ่าร้องซอิสัตตังตัมปตาโรสะชินเนะณะลุงเนมาผิดเดอะล้องกูจีลินเนตะถาจีลินเนตะราซออะท่อนอกเสขึ้นพี่รอลงวะเยเยเนตะถา အဲ့ဒီတရားရဲ့ပီတိရဲ့ဒုက္ခရဲ့ဧကဂတရဲ့เนาะအဲ့ဒီမှာဇာယင်္ဂအနေနဲ့ကပီတိဒုက္ခဧကဂတဒါပေမဲ့ထူးခြားတဲ့ထင်ပေါ်လာတဲ့အည်သွေးတစ်ခုဖြစ်တဲ့တတ္တဟောကထည့်ပြောထားတယ်တမ္ပတာရဏဆိုတဲ့နာမည်နဲ့တမ္ပတာရဏဆိုတာစိတ်ကိုပို့ပြီးတော့ကြီးစေတယ်
Tadasura chira upyora, chira the washir. Lusuras, Pamata Galebiore, now say me chiu, say chire ne pioja, really? Say me chire ludioga. Sagabio lets him a view. Connor Lopole do say me goo, no? Do not be a boo bop your mame. Say me chi boo sure chama, a comma pilla. Go at a little Saint Machida, my chippen, say chi needed, do the other, said Bobby. No, do the other was unneeded, say my pideha. At all two charted, say chi did the da. Pide kama, sang an in a pidi, do kaye die. Eddie lame you. No tap. Say him up, chipolare, pada, weirana, dinya, sirana. Seda, Sanda, Dimoka, Widia. The D Ubeka, Menadigara, said the mew. Said the mew ye, dear, lay mew ye, sang a mew. But a mezzano, a such a mew. Lila thumb that yard. A good you want to coo your die. Sang a mew, Lila thumb that yard. Eight him a winner, dear, sang a mew goo. Sangam you are. Sindari Buddha, I don't know. 2 years and when I am a talent there, come. Every day I sang am you go. To gong on bench have it or delay day. Tao, yes of ya, sabido. They are that dama, a nubida, wawotita, hondi. Sindari Buddha, and in every sang am you though, they are you. They say, bang bang chaja, gwe gwe biavia, this shit up your day. We name a body of shittes. The cozy, they say. Shishin Lilly did look to the pure. Dijar or Diago Dina Diario, I am beautiful. I would better not. I am Piedaya. Connor, some wins are on a pinya. I own the coon and wins. I had a do. Mamma Catine, if you see Catione, if you see, I don't look pinya net. Wins are bido, Aria Tala de Kama. Eri Pinyago, I will be bido, chip on it, and say a chin de Pian Shula dega, we better not shut up. Ero Tabatani, we better not go this, Arabior. I am beyond blood. Say, I am Hodo San Sidi, Sunday Ari Upian, I am beautiful to the salute. Do ye, I will pay like you, San Sede go away. We better not load a car. I won't pit, don't char like it. Ero, Kamanji generation, Amen Medeca, Amen Tema Dreda, I own near the char. Amen Tema, Bari Dreda, Lupian Sendara at the charlie. Amen Tega, I own him, hold on. Amen Tema, chip on it, chain it, Bianchita. A cooler is an antarekama, Sanema Pipolare. Say a chini, sang am you, woo, yes of yaga. Dayanda, Tama, a nubida, wawotita, hondi. Eddie sang am you, though, diarigo. Sindari Buddha, these a painchavi or dire. Dire kama, belution, didon, sir. Dayanda, Tama, widida, obisandi. Pilarale, tendesha, dire. Guru Wara Mo, Pilare, Kamale, Dilade, Pitau, Ledide, Widida, Ubatandi, Dinyane, Ten Lare, Tawari, Ledide, Widida, Apatan, Kisandi, Chodorari, Ledilade, Bolare, Pialdore, Gonu, Didiaria, Blue Bola, we blue Pialdore, Sro. Now we better not Lanyamo. Shall she be the Dide, Solo? But a man did at all. A new one would he darlo. Did the answer and I knew did as well. Through it, the Bawala canary would did. At a padaru, we are not rude, dinaru yet. They are in a badavido, she by Nima. Hobby gave, no? Eddie, they may be a mayo, Eddie Haro. A cool, they win at it, they are love it, Dima. She wabble knew, Bjabia, no? Sangam Yurega at the Winaraga. That's how I should.
ตัฏฐะสว่าดิเทวนล่ะจันเนหาริอ่ะหาวนี่เว้ยเนาะอะยังเนี่ยชื่อแก่ได้หาดิเอริลูผิดทางและทีนี้ชาๆติชุบทางและทีนี้ชาๆติได้คําถ้าติบิยินซ้นเป็ดเนี่ยญาณสว่าปอละล่ะโกอ่ะเปล่าเสียไม่รู้ปุ๊บๆไปพี่ๆกฤษดะคู่ก็สู้ซันได้คําอ๋อดีโลบาล่ะสว่าก็ก็ซ้นเป็ดနိုင်เนี่ยเลย ภาษาอุเรอสาอาหารโหมีจิไปได้คําอ๋อดีโลบาล่ะสว่าตีตะตัวอะคุเนี่ยดิเตียรี่โกอะเทศิกเลล่ไล่ได้คําจ้ะทัศน์ขึ้นไปแล้วตีล่ะได้ตัวบ่ารู้สอเอวนปัสสนะติตาริพุทธราหาไอ้เตียรี่โกอะคุโลตีเด้เปิโลตีล่ะรู้สอเอวนกีรเมธรรมอาหุตวะตัมโมติหุตวะปริเวณติอ๋อดิเตียรี่หา นกวะชื่อนี่ล่ะหมอบเนี่ยอาจารย์จองขึ้นลุผิดล่ะจ๋าล่ะผิดล่ะพี่รอเลยเว้ยคุณลุเปี่ยวตั้วจ๋าล่ะล่ะสรเอาสุผัดไหนตั้วเลยไม่เหมยุสรสุผัดไหนเนาะอนิสสะเยตบอเตียก็ไอ้ห่าမျိုးนกวะชื่อนี่ล่ะหมอบเนี่ยอาจารย์จองผิดปอล่ะพี่เตผิดปอล่ะพี่เนี่ยน้องชุบเปี่ยวตั้วเลยอนิสสะไม่เหมยุสรไอ้ห่าเปียวไม่ผิดเพิ่นเนี่ยเป็ดตั้วล่ะโอเปียวล่ะหมอบพูผิดล่ะ ပြောက်သွားတယ်နေဆံပြင်းမောင်ကအဲ့ဒါမျိုးဥပမာမယ်စီကိုဒုံးနဲ့တီးလိုက်တဲ့အခါမှာစီတန်ပေါ်လာတယ်ဒါပေမဲ့အဲ့ဒီစီတန်ဟာဒုတ်ထဲမှာရှိတာလားစီထဲမှာရှိတာလားဆိုဘယ်မှာရှိတာမဟုတ်ဘူးရှိရင်နားနဲ့ကတ်ထောင်ရင်စီတန်လေးတွေကြားနေရမှာပေါ့အဲ့လိုရှိတာမဟုတ်ဘူးစီနဲ့ဒုံးနဲ့ဆုံလိုက်တဲ့အချိန်လေးမှာပေါ်လာတာပြီးရင်ပြောက်သွားတာ အဲ့ဒါကိုပြောတာအဟုတ်တော့အတန်ပေါ်တည်တယ်ရှိနေတာမဟုတ်ဘယ်နဲ့ဖြစ်လာရှိနေတာမဟုတ်ဘူးဆိုတာသိကြတယ်ကက်ဆက်ဖွင့်နေဆိုတာကက်ဆက်ထဲမှာသူကအတန်ရက်ကော့လုပ်ထားလို့ရှိတာအဲ့ဒါစတစ်ထဲမှာထားရင်ရှိနေတာအဲ့ဒါစီတီလို့ထွက်တဲ့အတန်ကအဲ့လိုရှိနေတာမဟုတ်ဘူးမီးခြေဖူးတွေကလည်းမီးရှိနေတာမဟုတ်ဘူးဂက်စ်ပဲရှိတယ် ရှင်းအမေရှိတယ်ဒါပေမဲ့တို့ကအကြောင်းတစ်ခုထည့်လိုက်တဲ့အခါကျတော့ရှဲခင်းနေဆိုပြီးတောက်လာအဲ့ဒီမိရတိထဲရှိနေလားဆိုတော့ရှိနေမဟုတ်ဘူးအဲ့ဒီသဘောပဲအဟုတ်တော့သံပေါ်တည်တယ်ငါကရှိနေတာမဟုတ်ဘဲနဲ့အကြောင်းကြောင့်ဖြစ်လာတယ်ဖြစ်လာပြီးတဲ့နောက်မှာလည်းဟုတ်တော့ဝပတိဝင်းတိဖြစ်လာပြီးတဲ့နောက်လည်းပျောက်သွားတယ် ပြောက်သွားတယ်ဆိုတော့ဖျောက်သွားတယ်လို့ပြောလို့ကိုမရဘူးပျောက်သွားတာပဲပြန်လာတာမဟုတ်တော့ဘူးအပြီးပျောက်သွားတာပေါ်လာပြီးအပြီးပျောက်သွားတာပြန်ယူခြင်းလို့မရဘူးနောက်ဟာနောက်အတန်ပဲเนาะအဲ့ဒါပြီးသွားပြီအနိစ္စရဲ့သဘောကအဲ့ဒါမျိုးဒီလိုအတန်တန်လားလို့ဆိုတော့မဟုတ်ဘူးကိုယ်ခန္ဓာကိုယ်ထဲမှာရှိနေတဲ့သဘောဝတရားတွေအဲ့လိုပဲ ပြောက်သွားတာအပြီးပြောက်သွားတာနောက်ထပ်နောက်အကြောင်းကြောင့်ဖြစ်တာအဲ့တော့စဉ်းစားကြည့်မယ်ဆိုလို့ရှင်တဘာဝတရားတွေအနေနဲ့ကြည့်မယ်ဆိုရင်လူဟာအချိန်မောင်းများစွာသေဆုံးနေတာလူလို့ပြောတဲ့အမှာယုတ်တိနန်နေဟာအချိန်မောင်းများစွာသေဆုံးနေကြတာနောက်ထပ်ပြန်ဖြစ်နေလို့သာသူကအသက်ရှင်နေတယ်ပြောကြတာမနော် တော့တော့ကပြန်ဖြစ်တာမဟုတ်ဘူးသူကအသစ်ပဲလားအသစ်ပဲလားဟောင်းနေရမလားတော့တခါပဲဒါကြောင့်မလို့မြစ်ထဲမှာရေနှခါဆင်းမချိုးနိုင်ဘူးဆိုတဲ့စကားအဲ့ဒီတည်းပဲပြောနောက်ဆင်းလို့ရှိရင်နောက်ရေပဲတွေ့မယ်လေအရင်ရေမဟုတ်ရေသာနောက်ရေမဟုတ်ဘူးကိုယ်ခန္ဓာကိုယ်ကလည်းနောက်ခန္ဓာဖြစ်နေပြီအဲ့ကြ နောက်ရည်ဖြစ်သလိုနောက်ခန္ဓာကိုဖြစ်သွားပြီအချင်းတို့လေးတွင်မှာသူကပြောင်းလဲသွားတာနှစ်ခုစလုံးပြောင်းလဲသွားတာမြင့်ရည်သာပြောင်းတာမဟုတ်ဘူးလူရဲ့ခန္ဓာကိုယ်ကလည်းပြောင်းသွားပြီအဲ့ဒါကိုအနိစ္စလို့ပြောတာနော်ဖြစ်လာပြီးပြောင်းသွားတယ်ပြောင်းသွားတာအပြီးပြောင်းတာဘယ်တော့မှပြန်လာမှာမဟုတ်ဘူးအဲ့ဒါကို ရှင်သာရိပုတ္တရာကသိပုံကိုဟုတ်တော်ဝါအဟုတ်တော်ဝါတံပေါ်တိငါကရှိနေတာမဟုတ်ဘဲနဲ့ဖြစ်လာကြတယ်
Hodawabri windy, shall I be it now? I'll be up with our Anisa Sabido, Mene Surago. We better than a shugo, yes, of the attitude of horror, no? And a little shoe like there, Kajaro. A chinity have already do dead laro. Thought they do that may do. A new by all. Deep ship on Larry Diario, Gondivi, Eddie Diari Boma. Dana Swenele Machinka Pool, Dana Mianella Machu. A metazo gone, a metazo do a matching on my tapido. No, Dana Zueline, Palaroshi. Chinan did it. And the Bawa dia, Chippy di Lovesu, I go to Bawa di Diago, Dio Madaba. Eri diaboma Nitha de dredare sure tana mien nebishu. And not by your Mosia gone, Ame so ye so in a bjochen at duty. Edelu and not by your Quara lemishu. Only the door. Tati mien dana duity nene patemumishu. Uppity pado. Giddy danesasamulemishu. Wipa modo, Loma king in Lulu, Widan Yodo, Giridarine, Twitch, Twin Mount Hajin Lemashu. We Maria di Cadena, Sidala, Catachim Macaniare, the lesser thin needed, a dinan le neve. We better not should be needed. Tidira, Luevi Janari Bama Pamla, who do so. Dodo, the Cugar of Baronsway. Though. Ati, Odari, Nether and Nandi, Baza Nati. Ta Lanzo Modebu Tide Seminadia, she did it, Surago, or Gonema, she did it. No, Gonema, she did it. Tabuli Gara, Jane Winsare, Judia Zango, Jane Winsare, Sangata being, we better not shoot it, a Jane Lode, Jane Lulu. Ati, do you what that? Hoddy. She needs a red diaro. Pilla, eh, Lupio. The duty has a nip at the beetle. We better not shoe on it, but they be older. Anyma, Dumbadara now, sorry, Tata nip at the beetle. Shindari Bodraga, Tata go blue tweed the lay. No, a gaudy bawoma, the Come yet at the Marisura, but do it the lay. Sure, come. Tata go, dribble model. Tata upshita go do shaji like there come. Tata had not lekana. Shunji jin, some chachin sure. A malakana seed at the volley. Dishiade. Daha tata way. But that another da. Do pilarians. Say them a chee doare. Oh, say got chee doare. Rachi on low deck, guess I see there. Akka lodia, pisupatana. The Razali pony lucian. Say them a no cheated the worry, ken doare. She be a chee, no da, ken the lube. Did the rally polare come a chinny hearty damp shed there, Surago. Sindari Bodra, we better than Yanet, they say, did it. Like a nut, rat, that pissupatan in it, Shibia. The Marijaro Egagadas, Malet the Mari Babi Dapito. The Marisura, who I owe the Ion Woman Ripia Nam Shibu. Along with Susie like that. I owe the good ever was Susie Tare, Sujan, did it. Ellu the Maria the Bawa Uleve, they just chajati like there. Dutias and Wizabi, Dutias and a tapi de Kama. They are saying, I'm you, we better not shoot it, the cozy, they say shooting. Era, Nubera Wawati Dal. A Nubera, we better not, sir. Era, Pura. No? Taga.
Tutias and Winsabi. We better not shoot on your. Now to send that. Sansura sends in death on that. Sent a light. Sent a desert, but who did her own say? Sanema bawin at the area who shot her. Shot her with a debtor. Pablo shot her, I don't know. The Maria Bobo called her a blue at her. Sulura. The Marie Swango, me and I Lucy. The Maria, no shadia. Pelper. The Marie Swango, me and I tane. The Maria, now shall do beat it, the area, go puke jar. Error, 2 years and debone you, yes, of Yaga, horre. Tadias and debone you, good 2 years and beat or tadias and dead. Puna supper and bake in Tariboto. Shano, not a car, Taribotraha. Pidias are weed a car. Pity go let do. Malojano, we tell Wisarago that Malojana Mohu Pitigo le Malojum. But Maduro, we tell Wisarae, a bit damn yena. A coot the Mariso Amyan Ledega, a pitiga le shout have, eh? The Mario, no she be it. Pavilu, do a thingness or Lushar. Quale, I won't don't need as a Lushar. I only quam don't man need as a Lushar. The Marie, now she did it. Pity, so I lay, Chili. Go in a pity, Pian delusion. Say, Lushara, that I'll do down my way, holla. Jinkon, did I? Pity, and Jinkonega, Jam Yellow, and Dom Yay to a ladder, to call my yard on. Pity me, Isra. Jabu Nijara. I do let Lushamu to cool, ready. Then you move. Ari piti ko le malojano zainga ngawa re ga wite le pyauk twa bi wisara le pyauk twa bi piti le pyauk twa bi so lo dukkha ekagata na khu ba chan lo piti ma ba re dukkha piti kin ne dukkha so la tamma puggu ri yo dukkha so yin piti ya ba ni de Tama adwe che wun ya soe, piti ma baare dukha khanza wu ya taro kheyene. No, piti ne dukha amyeran dwe ni dhrupshet. E di tatiya zan jaro piti ma baare dukha. E ra gu uum ya sabya ga. Piti ya sa uira ga. Piti kupo ma le apyem mein biro. Phesha lai de. Phesha lai dole dukha. Tukha, ekagran namyure ne nire kama. Piti phelai de ka tukha shire. Eri tukha boma tu taya laleso, eri lu yima taya rao, upikha kosa uihara diire. Piti phelai de kama tu sitiya. Nyingde tore. Pupiro nyingde tore. Datamariye swa a pu kongla re lu piora. Piti ya lo shamuri phelai de kama. The Ubikago Dinyinware Ubikago Sura Dua Apeka Padida Hodowa Patati Apeka Padida Sa Pemelite Ubikaya Dua Pemelite Hubetibe Mayahu Dinyin Timate the Wobbier Dinyin Timate Say ha, Loba ne dwellushin. Like the ore, Toda ne dwellushin, Sanchin. Pelite ne dadoa. To peggo yawdor. A lot of them barrows rushin to a lema demanded. A little ubica gosa. Tago, Bomalu, don't let alone, lead you shoot as. Oh, Bomari, did you shoot as Raria, David, Miaipito? Mandibu Ketor, did you shoot as? Pemelite, I mean, Solura Ubicasa, Pemelite, and eight of you. Say her, Pepema, shame it all. D
ဒီနေ့ဒီမှာတက်စိတ်နဲ့နေတယ်လို့သူတို့ပြောလို့လားအဲ့လိုဒီနေ့ဒီမှာရအောင်ဘာတွေကထိမ့်ပေနေတုံးဆိုတတောစသမဇာနောစဒီတတ္တိယဆိုင်ရှောင်းလာတဲ့အခါတတိယလည်းပိုကောင်းလာတယ်ဆင်ခြင်တုံတရားလည်းပိုကောင်းလာတယ်တက်လာတယ်ဒါဆိုင်ငါတဲ့တော့မပါဘူးသူတို့ကဒါပေမဲ့ဒီတရားတွေကပိုလွတ်လွတ်လာတယ်တတိယနေ့ထိမ့်ပေထားတယ် ပညာဆင်ခြင်တုံတရားကနေထိမ့်ပေးထားတယ်တတိနဲ့ပညာထက်လာတယ်အပေါ်ရောက်လာတယ်အရင်တော့တတိလိုပညာလိုရှိတော့လဲပဲပီတိရဲ့လှိုက်ခတ်မှုကြောင့်ရိုက်ခတ်မှုကြောင့်ပီတိရဲ့ဆွမ်းဆောင်မှုကထင်ရှားနေတော့ပီတိလှိုင်းလုံးရိုက်နေတာနဲ့ဒါတွေကပြောင်းနေသလိုဖြစ်တော့အခုကပီတိလှိုင်းနေမရှိတော့ဘူးငြိမ်သွားပြီငြိမ်သွားသည့်အတွက်ကြောင့် တိငိမ့်မှုအပေါ်မှာတတိထာမှုကလည်းပြည်ပြင်းလာတယ်ဆင်ခြင်တုံတရားကလည်းပြည်ပြင်းလာတယ်လို့သူတို့ပြောတာเนาะဒုက္ခင်္စကာယေနပဋိသင်္ဝေရတိဆိုအဲ့တော့ဒီသင်္ဝေစာတဲ့အခါမှာဒုက္ခနဲ့ဧကကတ္တာသဘောဥပိ္ခာနဲ့ဧကကတ္တာဝေဒနာတော့ဒီနှစ်ခုပဲရှိတယ်ဝေဒနာရှိတော့ဒီဒုက္ခ သူရဲ့ချမ်းသာမှုကတည်ငြိမ်မှုနဲ့လာတဲ့ချမ်းသာမှုပေါ့အဲ့ဒီမှာဆံကထတဲ့အခါမှာကြရင်တော့တကူလုံးဟာကျင့်တဲ့ဖွယ်ရကောင်းတော့အောင်ချမ်းသာနေတယ်ပေါ့နော်ဆံအတွင်းမှာတော့သူကဥပိ္ပကောဘလို့ချမ်းသာချမ်းသာဆံအတွင်းမှာတော့ဒုက္ခကိုထိန်းထားလိုက်တယ်သူကလက်တွေ့ရှုထားနိုင်တယ်ဆံထမှာအဲ့ဒီဒုက္ခရဲ့သဘောပေါ်တယ် အဲ့ဒါကြောင့်ဒီတတိယဇံဝင်စားတဲ့ပုဂ္ဂိုလ်ကိုအတွေ့အကြုံရှိတဲ့တပါးရင်းနဲ့အရိယပုဂ္ဂိုလ်တွေကဘာပြောတော့ဆိုဥပိ္ခကောတတိမသုခဝိဟာရီသူ့ရဲ့အနေထားမှာအေး family ဖဲမလိုက်ဖဲနဲ့တည်တည်ကြိမ်ကြိမ်နဲ့နေနိုင်တယ်တတိလည်းရှိတယ်ချမ်းလည်းချမ်းသာတယ်ဆိုတဲ့အဓိပ္ပာယ်ပြောပြောတာဥပိ္ခကောတည်ငြိမ်ပါပေတယ်တတိမှာတတိကလည်းကောင်းပါပေတယ်ဒုက္ခဝိဟာရီတကယ်ကိုငြိမ်သက်အေးချမ်းစွာနေထိုင်ပါပေတယ်လို့ချီးမွမ်းပြောဆိုခြင်းခံရတယ်အဲ့ဒီတတိယဇံအဆင့်ဟာအလုံးကိုတည်ငြိမ်နဲ့အဆင့်ဖြစ်တယ်ဒါကြောင့်အဲ့ဒီတတိယဇံကိုဝင်စားပြီးတော့ရှ
Tadiya san we zani de twishya de diariya baro se. Tukhin sa, tadi sa, tamsinyin sa, siddhi kagata sa. Aima twishya de diariya. Tukha sura dwime, tadi sura dwime, tamsinya sura pinya dwime, siddhi kagata sura tamariyo dwime. ทีเดียวด้วยจันทร์นี่ก็สิทธิ์ภิญผิดละได้ผัตตะรู้เวรณารู้ติญญารู้สีรณารู้อ๋อสิทธิ์สันดะอติโมกขวิริยะตติอุเบกขะมนัติการะဆိုတဲ့ဒီ 7 သူတို့ရဲ့သဘာဝလက္ခဏာရှုတော်ကနေပြီးတော့သိတယ်တဲ့တယံတဓမ္မအနုပဒဝါဝဋ္ဌိတာဟောတိတယ်အဲ့ဒီတရားတွေကိုအသေးစိတ်တစ်ခုမှကြံပိုင်းခြားပြီးတော့သိတယ်ဝိရိတာဥပ္ပဇ္ဇန္တိဒီတရားတွေဟာသူ့ရင်ထဲမှာထင်ထင်ရှားရှားဖြစ်လာတာလည်းသိရတယ်ထင်ထင်ရှားရှားတည်ရှိနေတာလည်းသိရတယ်ထင်ထင်ရှားရှားချုပ်ပြုတ်သွားတာလည်းတွေ့ရတယ် တွေ့တဲ့အခါမှာဒီတရားတွေဟာဒီလိုပဲဖြစ်ပေါ်လာပြီးတဲ့နောက်ပျောက်ကွယ်သွားကြတာပါလားဆိုတဲ့
We better than yam pide, shall you? We better than a bear cool dog on you, Miss of your heart. Ejame, a dipshin lare, Upi car, so de. The young will pay bone shall do it the day. Chana Padaru, what would do bone or she by my beard have it also, Tinshani. Upi car, so de young will do it also. Miss and Dal Lekana, Upi car. Upi car, so. A summer yard day, a little at the wall of your upper cup, but he died. Who bet he bet my bow? A summer yard day, a little at the wall. Do you like Lucien? Ubica, a little dingy not at the wall. So I do say that jar, I lem ho, say that dead, I lem ho. And I'll say jar yoga, lem shoe, say tie yoga, lem shoe. Tiny needed the wall of your ubica. Say, oh, I'll ever say tara, or say juara, or say para, boara, or what she did. No? Say, the mob, she did the idea. Ubica won't la lucian do it. Say, tap, baggedy, need her to cool, tiny got it. Don't miss a dalekana. A lella, the wash he did. A naboga rata, who way you to wear your sonny. She named alone in my tethering tarek, tethering tamu guinea, gaysa city. Abjavara, bishopatana, John Yamasaipu. Ubikaya the war, Barnet Ubama doodles, Uma Biomese. Gari let me see Lanya le Jere, Highway Boma, Gamone, Kajaloshi. Hola, the chinley so little chum beetle. Sidier and evil let him be the mound on the yard. Goshi, my the cool dream, no, Ada. ตริฐาบ่มาบ่ตุ้ยอูลัญญะแลผ่องนี่ดาสุดแท้เฉยมากามองเนี่ยดูอ่ะใส่ๆเสียไม่รู้หรอกสาเวจังก็เนี่ยมาတော့กามบ่พอดีတော့บาเนี่ยឧបมาไปတော့ဆိုမြင်းလဲเนี่ยឧបมาไปလัญญะကြီးมาတဲ့မြင်းนี่ก็แลเหล่มมาเยชาရှိတဲ့မြင်းนี่ซ้อนๆหมู่ก้าวเนี่ยမြင်းนี่ လမ်းမကြီးပေါ်မှာမောင်းသွားတဲ့အခါမှာတဲ့မြင်းနေရလဲသူကသူညီးနေအောင်လမ်းပေါ်မှာပြေးနေကြတယ်အဲ့ကြရင်မြင်းလဲသမားလေးလေးချုံတစ်ချင်းလေးဆိုပြီးတော့အသာလေးလိုက်သွားခရီးဆိုင်ကြမလို့မြင်းရဲ့စကြောဆွဲကြမလို့တော့ဘူးစကြောလွတ်ထားပြီးတော့ကြာဖို့လဲမကင်မဲနဲ့ အသာလေးထိုင်လိုက်သွားတယ်ဆိုတာဒါဥပိ္ခာရဲ့သဘောကိုအဲ့ဒီဥပမာနဲ့ထင်ရှားပြခုခေတ္တကာခေဆိုတာကားလို့ပေါ့နော်အဲ့လိုပဲသဘောပါအဲ့တော့အဲ့ဒီဥပိ္ခာအပြပါရပစ္စုပ္ပတ္တဘာကုမှအကြောင်းကြားဆိုင်ဆရာမလို့ဆိုက်ဆိုက်ဆရာမလို့တဲ့ဟာနောက်တတိဆိုတာကြတော့ မယားရဲ့လက္ခဏာရှိတယ်အာယုံငါရင်ထဲမှာပျောက်သွားတဲ့မပျောက်အောင်ထိန်းထားတဲ့ကိစ္စရှိတယ်တခြားတရားတွေအာယုံတွေဝင်မလာအောင်ထိန်းသိမ်းစောင့်ရှောက်တဲ့ကိစ္စရှိတယ်နော်ထိန်းသိမ်းစောင့်ရှောက်တဲ့တရားအဖြစ်ပုံရိပ်တွေ့ရတယ်တမ္ပဇဉ်ညဆိုတဲ့ပညာကြတော့အတ္တမောဟလက္ခဏာတွေ့ဝေခြင်းကင်းတဲ့အနေထားရှိတယ် ตัวอายุนี่กูတွေ့လိုက်လို့ရှင်အမှန်မသိရင်တွေ့ဝေသွားတာဘာပါလဲဆိုတော့တွေ့ဝေမှုတွေနဲ့မဆုံးဖြတ်ဘူးအပညာဖြစ်လိုက်လို့ရှင်မတွေ့ဝေဘူးချက်ချင်းသဘာဝကိုသိတယ်အတ္တမောဟလက္ခဏာတွေ့ဝေခြင်းကင်းတဲ့မှတ်လက္ခဏာတည်ရဏရတာဆုံးဖြတ်နိုင်တယ်ဒါပဲဆိုတာတွေ့ဝေခြင်းကင်းတော့ဆုံးဖြတ်ချက်ချနိုင်ပါဝိစေယပဋ္ဌာဌာနာ စစ်စစ်တတ်တဲ့တရားစစ်ဆေးပြီးတော့အသေးစိတ်သိတဲ့တရားအဖြစ်ဉာဏ်ထဲမှာရှုမြင်ရတယ်အဲ့လိုရှင်သာရိပုတ္တရာဟာဒီတတ္တယဇံဝင်စားပြီးတဲ့အခါမှာဒီသူတတိယတမ္ပဇဉ္ညရဲ့ဥပိ္ခာရဲ့ဒီတရားတွေရဲ့သဘာဝလက္ခဏာတွေကိုခုလိုသိပြီးတော့ We better not shoot any daughter. We better not shoot a comma. Conalu, Tana, do it, Malau.
Toda, do it in Malau. Aloha giri daria gengwa lullaby. The pioundi do sain it. We better than Yaniha, now she king in it. Pidil Daha, Sindari Buddha yet. Daddy has an ebb, but the nubera, we better than a pidil to do hor, no? Nodaka, Sudotasa. Tire, Simeon, daughter, Sudotasa, and the car wins out. Dajaro, Konaga, Tukane, Igagada. Dajaro, Duga, Ubikane, Igagada, Sayanga, Nakuishro. Konaramale, Naku, Kule, Naku. We day, we sara, Bidisura, Pelavi. No. Tijaro, Tuka, Uba, Pelide. Pelido, Ubikata, Dapido. Erago, Miasabiaga. Punasa prambikui, taripodo. Tukatasa pahana, tukatasa pahana. Bobi wa domanada, domanadana, atingama. Kanzajeti nepadelari. A sonyo de kanzajet, a kumam shidor. Era o yimbio. Disruda da, senyo da, lushi. Chandara kanzara lemshu. No. Chandamu kanzara lemeshu, Sienra kanzara lemeshu, Wandara kanzara lemeshu, Wannemu kanzara lemeshu. Dukhasura, Kaika dukha, Dukhasura, Kaika dukha. Sienjin chandajin, Domanada, Domanada, Sura, Wandajin, and Wanneji, Sidem upset. Erari, Alum, Peshalai be. So that I send them a pair of lalus or a little room, hopefully. Judy Miro do a pair of dechema. Say, can't I get the ha? Eddie Closhara say, can't I get it? A kumam shoe. Say, I did it. Chanare, so the second I jagal lota. Say, it is, so the second I jagal loshawe. One dare, one day, so I real loshamu each beacon. Eddie Closhani, the second I get the ha. The Kuma Machido, Gonundro Jolon Lide. Ero Wandare Sude and Etagaro, Kudi Surazan Go Jabu Juba Ato de Chema, Wandaras of Yaldor. Daddy and Jolai Lucian, Wandara Yaldor. Tokagaro, Betamizan Yarungre, Dokaso, Kaiga Dokaso Machido. Tamu Jashis or Tainane. Narajena gaita kairam shiro ulu sulurebo. Tiny jinyang. Narajena gaita kairan yauna nyara. Mashiro, butamazan semawe. Dudiazan senyodega, one nera sam shu, domna da penabi. Dadiazan sema duka upere. Eri sekanzaja diga, papilu le solushi. Kirida u dubwasi de hari u. Dukha shi in domanada sa lare, larade. Tao dukha upe laido domanada le la jam shiro. No. Chanda lo shi in wanda mu a lai lare. Chanda mu jang wanda mu pshite. Tao dukha di domanada e jam pshite. Deka eri wanda mu a ba go pshisi vyanu su. Dwe da mu pshisi. Wanda mu jang luri ha. Dwe da mu ri. ปุตุล่ะเอตระมุอ่ะรากะโหผิดสิเลยเปล่าตะคาทุกข์ก็บ่าโหผิดสิรุ่นสุโธมนัตตะวันเนมุโหผิดสิมะคันนี่มะคันตาวทุกข์ผิดยังมะคันตาวสิทธิ์แท้มามะคันไหนน่ะโธมนัตตะวันเนเรจิกวยเรมะคันไหนมุสวยเลยหาดิผิดล่ะทุกข์สิยังโธมนัตตะผิดล่ะโธมนัตตะผิดล่ะยังบ่าผิดรุ่นสุโธตะผิดล่ะ တော့ဒုက္ခဖြစ်လာရင်ဒုရေကသောသာဆိုတော့ငါလိုက်လာတာပဲဒါမှမဟုတ်ဒုက္ခရဝေဒနာရပဋိကံဒုတိယောဒုတိတိတဲ့ဒုက္ခဝေဒနာဖြစ်လာလို့ရှိရင်သဘာဝကပဋိကံဒုတိယရတယ်သောသာဆိုတော့စัจ္ကျမဲ့စိတ်ကလာတော့တာစဉ်းစားကြည့်ပါလိမ့်ဒီတိုင်းနေကောင်းနေရင်ကိစ္စမရှိဘူးမခံနိုင်လောက်သွားကြိုက်တာတို့နားကြိုက်တာတို့ပေါ်လာရင်အဲ့ဒီပေါ်မှာဒေါသဖြစ်လာ
ทุกข์ขึ้นไหลดอทะขึ้นล่ะเว้นอกก็ทุกข์ขึ้นเนาะตัววอริจาพี่တော့เนาะราคะขึ้นทุกข์ยะเวทนายะราคะนุติยะอนุติติทุกข์เวทนาเนี่ยจုံลงရှင်ราคะนุติยะขึ้นတယ်ဒါတွေကအကျင့်ကြီးပါပြီးတော့ဖြစ်နေတာအဲ့ဒါကိုအနုတ္တိယလို့ခေါ်တယ်အကျင့်ပါခုခေတ်စကားနဲ့ပြောရင် positive ဖြစ်တယ်ဒုစလို့ရပါဆက်တည်ဖြစ်အကြောင်းတိုက်ဆိုင်လိုက်ပေါ်လာပြီအကြောင်းတိုက်ဆိုင်ပေါ်လာပြီအဲ့လိုတွေဖြစ်တယ်ပေါ့နော်အဲ့တော့ဒီသရုတ်သံဝင်စားလိုက်တဲ့ရောက်လာတဲ့အချိန်မှာခုနပြောတယ်ဆင်းရဲတာချမ်းသာတာဝမ်းနေတာဝမ်းသာတာတစ်ခုမှမရှိတော့ပျောက်သွားပြီပျောက်သွားပြီးတော့ဘာဖြစ်လာတော့ဆို อทุกขมตุกขังอทุกขဆိုတာဒုက္ခလည်းမဟုတ်ဘူးအတုခဆိုတာဒုက္ခလည်းမဟုတ်ဘူးနှစ်ခုစလုံးကိုညင်းပယ်ထားတယ်ဆိုတော့ဒုက္ခဒုက္ခနှစ်ခုလုံးရဲ့စัจ ဆိုတာမထင်ရှားတဲ့ခံစားချက်လို့သူတို့ဆိုတာ อทุกขมตุกขายะเวรณายะอเวสสานุติยอนุติติติเนี่ยไม่ติรู้อเวสสาผิดเลยไอ้อะจ้ะทีเวรณาမျိုးปล่อยเห็นดูเนี่ยอติมาไม่ปล่อยได้ด้วยจ้ะอเวสสาผิดละเบหามาไม่หลุดหูเนาะရှင်เนี่ยณะลงเนี่ยมาอกุตุเนี่ยสวยเมยดาเอออทุกขมตุกขทุกข์แล้วไม่รู้ทุกข์แล้วไม่รู้ไอ้นี่ณีถ้าမျိုးผิดละเนี่ย อุเบกขาตติปาริตุฏฐิสรุฏฐานสานังอุปัตตมิสสาวิริติติญญ์เนี่ยเบ้มไล่เดอเลเลตตบอชื่อเดอุเบกขาจ่องตติเลหะปูพี่รอตั่นเส้นมอญัดละเด้นะสรุปว่าตัวอุเบกขาเว้ยชื่อรอดาสรุปไอ้อุเบกขาจ่องရှင်เนเนะลงเนี่ยมาผิดเดตติเลหะปูพี่รอตั่นเส้นละ เอริตัสสิมุชื่อเดสังโฆสรุฏฐสังโฆขอเดเอริสรุฏฐสังโฆဝင်စားတယ်ဆိုတော့စรุฏฐสังရဲ့အင်္ဂါကဥပိ္ခာနဲ့ဧကကတာနှစ်ခုပဲရှိတယ်လို့သူတို့မှတ်အဲ့တော့ဝိပဿနာရှုတဲ့အခါမှာသူကเยสสรุฏฐิสานิตัมเมឧបိ္ခာอทุกขมตุกขเวรณาปตัตถา ไอ้สรุฏฐสังอเส้นมาป้อล่ะเดตัตตระเมสสตุปิกขาဆိုတဲ့ตัตตระเมสสตัตตาဆိုတဲ့เบลันซ์ဖြစ်အောင်ထိန်းထားတဲ့စေတသိက်ရဲ့อทุกขมตุกขဆိုတဲ့เวรณาရဲ့အဲ့ဒီနှစ်ခုကအလုံးကိုချီးမွမ်းပွဲကောင်းလောက်အောင်တည်ငြိမ်ကြတယ်သဘောဝတရားနှစ်ခုတัตตระเมสสตัตตาဆိုတဲ့ឧបိ္ခာရဲ့ឧបိ္ခာအဆယ်မျိုးတောင်ရှိတာဒီမှာကတော့ဥပိ္ခာလို့သုံးတဲ့အခါမှာဘယ်မျိုးစားကိုရည်ညွှန်းတာတုန်းဆိုရွေးရတယ်ပေါ့ဒီမှာတော့တတ္တရမိစ္ဆတတ္တကိုဆိုလိုတယ်စာနုပိ္ခာလို့ခေါ်တယ်ဥပိ္ခာရဲ့အရုက္ခမတုခဆိုတာဝေဒနာဥပိ္ခာဆိုတိုင်းဝေဒနာမဟုတ်ဘူးတချို့ကညာကိုခေါ်တာရှိတယ်စံစံနဲ့တတ္တရမိစ္ဆတတ္တဆိုတဲ့ဒီကိုခေါ်တာရှိတယ်ဝီရိယကိုခေါ်တာရှိတယ် ဥပိ္ခာဆယ်မျိုးကြတော့အဲ့လိုခွဲအမှတင်္ခါရဥပိ္ခာညာနှုတ်ပါလို့ကြတော့ညာကိုခေါ်တာအဲ့ဒါကြတော့အဲ့ဒီဥပိ္ခာအခုကတော့ဇန်နဲ့ပတ်သက်တာမို့တတ္တရမိစ္ဆတတ္တဆေရသိက်ကိုခေါ်တယ်ဝေဒနာကြတော့အာတုခမတုခဝေဒနာပတ္တထာအလုံးကိုကောင်းတယ်တမန်အာတုခမတုခဝေဒနာတွေနဲ့မတူဘဲနဲ့အလုံးကောင်းတဲ့ဟာဖြစ်တယ်စေတသောအနာဘောကိုစိတ်ထဲမှာ သူတို့ဤအာယုန်တွေကိုနှလုံးသွင်းမှုမရှိဘူးတတိပါရိသုဒ္ဓိတကယ်ကိုစင်ကြယ်မွန်မြတ်တဲ့တတိရယ်စိတ်တွေကဲကြတာလို့ခေါ်တဲ့တမာတိရယ်ဒီတရားတွေပဲဖြစ်ပေါ်လာတယ်เนาะတတ္တရမိစ္ဆတတ္တရယ်နောက်ပြီးတော့ဥပိ္ခာဝေရဏရယ်နောက်တတိရယ်တမာတိရယ်ဒီလေးခုပဲ
Every legal being, Kona, Padasa, the Diaga, said the mule, so sang our mule, they malle. Every sang our mule, we better not shoot it. Deanda, Dama, Nubera, Walti, Dahondi. Every diarigo, we better not shoot it. And we better not shoot the arrow. Pada, we're not a shibo or ten shabby. Tima, Aruka Maduka, we're an ago, Pepo, we better not shoot on so, Pelu, do it on so. Eta neta vibrita nubuena lakana. Tua eta neta eta lemogu, a gong lemogu, a sole mo, a gong lemadu, a sole lemadu de, mia dare, ionaku, kanzare lakana shide. Cha cha kanzamu, pure, no? ဒီနေနဲ့ခံစားမစ္စတရတာအလေလက်ထင်းကြီးပေးတဲ့ကိစ္စရှိတယ်အဝိဘူဒပစ္စုပ္ပထနာမသိတာတဲ့သဘောတရားတဲ့စိတ်ခံစားချက်မှာမသိတာတဲ့စိတ်ခံစားချက်လို့ပြောတာဥပ္ပခာဖြစ်မသိဘူးဒါကြောင့်မို့အဝိဇ္ဇာဖြစ်တယ်လို့ပြောတာအဲ့တော့ဒုက္ခရှိတယ်ဒုက္ခရှိတယ်ဒီနှစ်ခုသိတယ်ဒုက္ခဒုက္ခအလေကြတော့မသိဘူး မတိတော့ဘယ်လိုလုပ်တည်ကြတော့လို့ဆိုဥပမာလေးတစ်ခုပြောဆိုလို့ရှိရင်တော်ထဲမှာသမီးနှကောင်ဖြတ်သွားတယ်အဲ့ဒီကြောက်ဖြာကြောက်ပြင်းကြီးရဲ့ဟိုဘက်မှာတက်တက်ခြေရတွေ့တယ်ဟိုဘက်ကျတော့ဆင်းတဲ့ခြေရတွေ့တယ်သို့တော့ကြောက်ဖြာပေါ်မှာခြေရမထင်ဘူး မထင်တော့အဲ့ဒီတက်တက်ခြေရနဲ့ဆင်းတဲ့ခြေရနှစ်ခုကြည့်ပြီးတော့အော်ဒီသမေယာဒီအဖြတ်သွားတာပဲဆိုတာခြေရမထင်တာကိုသိတယ်လို့ပဲတဲ့ဒီမှာလဲဒုက္ခကိုသိတယ်ဒုက္ခကိုသိတယ်ဆိုရင်ဒုက္ခဒုက္ခနှစ်ခုကြားဟာလည်းသိသွားတယ်လို့ဆိုလို့တယ်အဲ့တော့ပြောတာမှန်စသိပေါ့ဒါအနုမနာသိလို့ခေါ်တယ်အဲ့ဒါလည်းမှန်ဘူးလားဆိုမှန်တယ်မှန်ကန်တယ်နော်ဒါမို့အဝိဘူဒပစ္စုပ္ပထနာ မထင်ရှားတဲ့သဘောတရားဖြစ်တွေ့ရတယ်အဲ့တော့ဒီဇံရဲ့မာလည်းပဲထူးခြားတဲ့ဟာကဒီဟာကအဓိကပဲအဲ့ဒါကိုရှုမှတ်ပွားများပြီးတော့ရှင်သာရိပုတ္တရာဟာဝိပဿနာရှုတော့ထုံးစံတိုင်းပဲတိတရားတွေရဲ့သဘာဝတရားတွေဟာခုလိုပဲဖြစ်လာတယ်ခုလိုပဲပြတ်သွားတယ်ဒါကြောင့်မို့အနေစာပဲဆိုတာဒီကတော့အနေစာလက္ခဏာရှုတာ ရှုပ်ပြီးတဲ့အခါမှာဒီတရားတွေနဲ့ပတ်သက်ပြီးတော့တဏှာနဲ့လည်းမချင်ကပ်ဘူးဒေါသနဲ့လည်းမပဲခွာဘူးအလုံးဟာတဏှာအတွေးဒိဋ္ဌိအမြင်နေနဲ့လည်းရှင်းဆက်မှုမရှိဘူးကိလေသာတွေနဲ့တွဲဆက်မှုမရှိဘူးတလက်စသိနေတဲ့အသိတွေမှာကြာဖြတ်ဝင်တာမရှိပဲနဲ့တည်ငြိမ်တဲ့အသိနဲ့ပဲဝိပဿနာရှုပြီးသုံးသပ်ပြီးတော့နေထိုင်တဲ့ဒါသာရိပုတ္တရာရဲ့အနုဘရဝိပဿနာပဲလို့ ယသောဗျာခုလိုခေါ်ကြတာဖြစ်တယ်တရားချက်ခင်သူတော်စင်ပြိဋ္ဌာန်ပေါင်းတို့ဒုတိယဇန်တတိယဇန်သုတ္ထဇန်စံဝင်စားပြီးထိုဇန်ဒီမှာထင်ရှားဖြစ်ပေါ်ခဲ့တဲ့သဘာဝတရားတွေကိုပြန်ပြီးတော့ဝိပဿနာရှုတဲ့အနုဘရဝိပဿနာရှုပုံကိုယသောဗျာခုလိုရှင်းပြတာဖြစ်လို့သဘာဝတရားတွေရဲ့ဖြစ်ပေါ်မှုတွေကိုသိရှိနားလည်ရပြီးတော့တို့တွေတွင်လဲ သဘာဝတရားတွေရဲ့မိမိတို့ဉာဏ်စွမ်းရှိသလောက်သဘာဝတရားတွေရဲ့အဖြစ်အပျက်တွေကိုသိရှိနားလည်အောင်ရှုမှတ်စဉ်းကြားမှဖြစ်တယ်လို့ကိုယ်စီကိုယ်စီနှလုံးသွင်းပြီးကြိုးစားအထောက်နိုင်ကြပါစေကုန်သတည်း အရှင်ဖေယဖေယတပည့်တော်တို့သည်ဓမ္မအတိညာရရှိမသာလင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတမ်းကြလျက်ဓမ္မသဖြင့်ဆင်းရဲခြင်းပါပြုလို့ကြ၍အမတဒါနာ ธรรมดานาเตยอลุโรโกเปลุยะบากุงอี
ဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်း။ဤကောင်းမှုဤအဖို့ပါကကိုအမိအဖာအဖိုးအဖွာဆရာသမားမှစ၍ကဝါသူကဝါသားလူနက်ပြမသတ္တဝါများတို့အားအမြအမြဝေငှပါကုန်၏ကုသိုလ်အမြကိုးစည်းရကြကုန်သည်ဖြစ်၍ကိုယ်စိတ်နှစ်ဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်တည်း။